ကိုယ်တော်ချန်နယ်ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီနေ့မှာတော့ကျွန်တော်တို့ရဲ့ channel ကနေခြေချောင်းတွေရဲ့ပုံစံကပြပြနေတဲ့တင့်အချောင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်1တတိယခြေချောင်းကအပြင်ထွက်နေတဲ့သူအခုပုံထဲကလို့ခြေချောင်းခွန်ရှင်ကတော့အလွန်အသေးစိတ်တက်ပြီးကိုယ့်ရဲ့စံချိန်စံညွန့်နဲ့ကန့်ညီတဲ့အထိတိုင်းတာတက်တဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့ဘဝမှာဘယ်တော့မှအတုံးမဝင်တဲ့အရာတွေနဲ့အချိန်မပြုံးတတ်ကြပါဘူး။အရာရာတိုင်းကိုကိုယ့်ရဲ့စံချိန်စံညွန့်နဲ့ကန့်ညီလာတဲ့အထိအသေးစိတ်တက်တဲ့သူတွေဖြစ်ကြပါတယ်။နံပါတ်1ခြေတန်းကလေးကငယ်ပြီးတူနေတဲ့သူသူတို့လူတွေရဲ့ခြေတန်းတစ်ချောင်းလေးဟာအလွန်သေးငယ်ပြီးပုတူတူလေးဖြစ်နေကြပါတယ်။ဒီလိုလူမျိုးတွေဟာခေတ်ရဲ့ရှေ့ပြေးသူတွေဖြစ်ကြပြီးကိုယ်ပိုင်လမ်းကြောင်းအပေါ်တခြားသူတွေဘယ်သူမှမရှိလဲအရှက်အကြောက်ကင်းစွာနဲ့သွားနေမဲ့သူတွေပါ။သူတို့တွေဟာကိုယ်ပိုင်မြေပုံနဲ့ခရီးသွားနေကြတဲ့သူတွေဖြစ်သလိုဘယ်သူတွေကပဲကဲ့ရဲ့နေပါစေ။ကိုနှစ်တက်တဲ့ fashion design မျိုးကိုဂျုံကြီးစွာဝတ်ဆင်တတ်ကြပါရယ်။နံပါတ်3ခြေတန်းတစ်ချောင်းလေးကိုပဲတည်တက်လုံလိုက်တဲ့သူယခုလိုခြေတန်းပိုင်ရှင်တွေကတော့အပေါ်ကလူနဲ့မတူညီပဲသူတို့ရဲ့ခြေတန်းကိုရွေလျားနိုင်တဲ့သူတွေဖြစ်ကြပါရယ်။သူတို့ရဲ့စိတ်ကတော့အပြေကိုသိရှိနိုင်မှုအယံကိုစိတ်အားထက်သန်တဲ့သူတွေဖြစ်ကြပါရယ်။ဒါကြောင့်ပဲသူတို့တွေဟာဆက်စုတတ်တဲ့သူတွေဖြစ်နေကြပြီးအစ်စ်တွေကိုတည်ယူနိုင်မှုအမြဲတကျနေကြပါရယ်။နံပါတ်၄ခြေချောင်းတွေကိုကိုယ်တိုင်မရွေလျားနိုင်တဲ့သူမျိုးတွေကိုသိမြင်မှုပါသလားသူတို့တွေဟာစူပါဟီးရိုးဆိုတဲ့ဂုဏ်ပုံနဲ့ညီမျှတဲ့သူတွေဖြစ်ကြပါတယ်သူတို့တွေဟာဆိုရင်ကိုယ့်ရဲ့အတ္တမွေးကြောင့်အလုပ်ကိုစိတ်အားအလုံးထက်သန်ကြပြီးအလုပ်ကိုလည်းတည်ရဲစီးတယ်လို့လုပ်တတ်ကြတဲ့သူတွေဖြစ်ကြပါတယ်နံပါတ်၅အခုလိုဒုတိယမြောက်ခြေချောင်းလေးတစ်ချောင်းလေးကရှေ့ထွက်နေခြင်းကိုဂရိခြေချောင်းလို့ခေါ်ပါတယ်ဒီလိုခြေချောင်းပုံသဏ္ဍာန်လေးတွေကိုဂရိရုပ်ထုတွေပကြီကားတွေမှာအများပြားတွေ့နိုင်ပါတယ်ဂရိခြေတော်ပါရှင်တွေဟာအမှုပညာအာကစားနဲ့ဖျော်ဖြေတင်ဆက်သမားတွေဖြစ်နေကြပါတယ်။သူတို့ဟာအမှုပညာကိုအရန်ဖန်တီးနိုင်စွမ်းရှိကြပြီးအတွေးခေါ်ပိုင်းမှာလည်းပြည့်စုံကောင်းမွန်တဲ့သူတွေဖြစ်ကြပါတယ်။တကယ်လို့ဒီလိုခြေချောင်းမျိုးလေးတွေနဲ့တင်မွေးဖားတယ်ဆိုရင်တော့တင်ဟာကောင်းဆောင်ကောင်းတယောက်ဖြစ်လာမဲ့သူပါ။တင်အတွက်ဂုဏ်ယူရပါတယ်။နံပါတ်6တောသားခြေတော်ဒီလိုခြေချောင်းမျိုးကလည်းအလွန်ရှားပါးပြီးခြေချောင်းအလုံးဟာတည်တံ့နဲ့ရှိနေတပါတယ်။အခုလိုခြေချောင်းလေးတွေကိုတောသားခြေချောင်းဆင်းရဲသားခြေချောင်းလို့အမည်ပေးထားတာကစော်ကားလိုတဲ့ဆန္ဒကြောင့်မဟုတ်ပါဘူးဒီလိုခြေချောင်းပိုင်ရှင်တွေဟာအကြံဉာဏ်ကြီးကြပါတယ်ဘလို့အရာမျိုးကိုပဲဖြစ်စီသူတို့တွေဟာကောင်းစွာစစ်ကြောနိုင်စွမ်းလေးရှိကြပါတယ်သူတို့တွေဟာအမြဲတမ်းတည်ငြိမ်နေတတ်ပြီးကြိုးကြောင်းစီလျော်စွာပြောဆိုတတ်ကြပါတယ်ဒါကြောင့်ပဲအချီအနှစ်ရရက်ကိုအဆုံးမတက်ခင်မှာအကောင်းဆုံးဆုံးဖြတ်ချက်တွေနဲ့ချနိုင်စွမ်းလေးရှိကြပါတယ်ဒီလိုလူမျိုးတွေနဲ့တုံ့ချင်းဖြစ်တယ်ဆိုရင်တော့လွယ်မလွတ်သင့်ပါဘူးသူတို့စီကအကောင်းဆုံးကြံဉာဏ်တွေကိုတင်ရရှိပါလိမ့်မယ်နံပါတ်9အီချစ်ချီတောင်ယခုလိုခြေတောင်ပုံစံတွေဟာရှားပါးပြီးတော့အမြင့်ကနေအနှိမ့်ကိုညင်ညာစွာဆင်းတဲ့ပုံစံမျိုးတွေဖြစ်ပါတယ်ဒီလိုခြေတောင်ပုံစံလေးတွေကိုဘာကြောင့်အီချစ်ချီတောင်လို့ခေါ်ရလဲဆိုရင်အဆိုပါခြေတောင်ပိုင်ရှင်တွေဟာအနှဲငယ်လှုပ်ဝက်ဆန်းကျင်ကြတာကြောင့်ဖြစ်ပါတယ်သူတို့တွေဟာအလုံးကိုလှုပ်ဝက်တက်တဲ့သူတွေဖြစ်ပြီးသူတို့ဟာတင့်အမြင်မှာအပြေချန်ရခက်တဲ့ပုံစံတစ်ပုဒ်လိုဖြစ်နေနိုင်ပါတယ်။သူတို့ရဲ့စိတ်ခံစားမှုတွေခံစားချက်တွေကိုတင်ဖော်ထုတ်နိုင်မှာမဟုတ်ပါဘူး။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးတာကတော့ခြေချောင်းပုံစံလေးတွေကပြပြနေတဲ့တင့်ရဲ့အကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။တိရှိအားပေးခဲ့တဲ့ပရိသတ်တယောက်ချင်းစတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။